တယောက်ဆောင်ချစ်သူဝေဟာစီရီယမ်လောက်ထားတဲ့ဆရာဆရာမတွေကိုမက်ခရမီလို့ခေါ်တဲ့ကျိုးထိုးပညာသင်ကြားပေးခဲ့တယ်လို့သိရပါတယ်။မက်ခရမီပညာရဟာဒေါ်လာရင်းကာလာမှာကျိုးရစ်ချစ်ပြီးဒေါ်လာရင်းအတွက်နောက်တန်းကနေတာဝန်နေထမ်းခဲ့တာပရောဂျက်ရှိခုလောက်ဆောင်ပေးနိုင်ခဲ့တယ်လို့လည်းတယောက်ဆောင်ချစ်သူဝေကပြောပါတယ်။ တော်လိုင်းအတွက်မက်ခရမီပညာရက်နဲ့ကျူးလီရီချစ်ပြီးပရောဂျက်ရှိခုဒီလောက်ဆောင်နိုင်ခဲ့တဲ့ချစ်သူဝေဟာအမှန်တရားပဲရက်ခဲ့တယ်လို့လက်ရှိချိန်ထိလည်းရက်တည်နေဆဲဖြစ်တဲ့ပြည်သူဝန်ထမ်းဆရာဆရာမတွေကိုဇူးနဲ့မက်ခရမီပညာရက်ပြန်လည်မျှဝေပေးခဲ့တယ်လို့ဆိုပါတယ်။တူမကိုရိုင်းတင်ကြားပေးတဲ့မက်ခရမီပညာရက်ကိုစီရီယမ်ဆရာဆရာမတွေဟာရှိတဲ့နေရာမှာရတဲ့ကျူးရီနဲ့ရတယ်လို့က
Facebook ma ma dan din ding chen jwa chen na lo so ga Syrian sia sia ma ri ye Macrame le ya ri ko pya ta la kha da phit ba de sia sia ma ri po ga de le ya poun ri ko ji yin pt ri phit ya ba me zoom ne tin ya da a ma ya da chang sia sia ma ri ne saka ri pyo yin a si si let twi tin pe chen ti de lo le ti yau saung chit tu we ga pyo cha tha ba de shin